ဘလောက်ထိဆုံးရှုံးခဲ့ဘူးပါတလဲဘလောက်ထိနာကျင်ခဲ့ဘူးပါတလဲတခါတလေထိုက်တန်ရဲ့နဲ့လက်လွတ်လိုက်ရတဲ့အခါဘလောက်ထိကြေကွဲဝမ်းနေခဲ့ဘူးပါတလဲအကောင်းဆုံးဖြစ်ပါလျက်နဲ့စုတစိုက်တွေကိုလက်လွတ်လိုက်ရတဲ့အခါပြီးပြည့်စုံအောင်စူးစမ်းခဲ့ပါလျက်နဲ့အစားထိုးနှစ်သိမ့်မှုနဲ့သာကျင်းနေလိုက်ရတဲ့အခါလီဝန်ဒေါစကီအပါအဝင်ဘလွန်ဒီယောဆုနဲ့လွဲချော်ခဲ့သူတွေကိုတ
ဖြစ်ပါတယ်။ဒါဆို2022ခုနှစ်အတွင်းလီယွန်ဒေါစကီရဲ့စွမ်းဆောင်ရည်တွေကစုရဖို့မထိုက်တန်ဘူးလား။တကယ်ကဘိုင်အမ်မြူနစ်တိုက်စစ်မှုဟာမနစ်တုန်းကစွမ်းဆောင်ရည်တွေကိုဒီနေ့အထိထယ်ဆောင်လာခဲ့တာပါ။သူ့ဘဝရဲ့အတောက်ပဆုံးသောအချိန်တွေလို့တောင်ပြောနိုင်ပါတယ်။ဒါပေမဲ့လည်းမက်ဆီကတစ်ဖက်မှာအာဂျင်တီးနားအသင်းနဲ့အတူကိုပါအမေရိကဖလားကြီးကိုကင်မြောက်ပြလိုက်တော့လီယွန်ဒေါစကီယင်ခွဲရဖို့ဖြစ်သွားခဲ့ပါတယ်။ဒါပေမဲ့စူပေးပွဲဆင်မြင်ထက်မှာတော့ယင်းထဲကစိတ်ဆန္ဒကိုဖုံးခွဲပြီးလီယွန်ဒေါစကီကလူကြီးလူကောင်းဆန်ဆန်ပဲမက်ဆီကိုချီးကျူးသွားခဲ့ပါတယ်။ဒါမျိုးအဖြစ်အပျက်မျိုးဟာ2006ခုနှစ်တုန်းကလည်းဖြစ်ခဲ့ဘူးပါတယ်။အဲ့ဒီနှစ်မှာအမှန်တကယ်ခြေစွမ်းကောင်းမွန်ပြီးစုနဲ့ထိုက်တန်ခဲ့သူကအာဆင်နယ်တိုက်စစ်မှု Honorary ပါ။ဒါပေမဲ့ကမ္ဘာဖလားပြိုင်ပွဲမှာအီတလီတင်းကချန်ပီယံဖြစ်သွားလေတော့ Honorary ဟာဘွန်လွန်ဒီယောစုနဲ့လွဲပြီးကနာဗာရိုကစုပိုင်ရှင်ဖြစ်သွားခဲ့ပါတယ်။ဒီတော့ဘလွန်ဒီယောစုပေးပွဲဟာတရားမျှတမှုရှိတယ်လို့ဆိုနိုင်ပါသလား။တခါတရံကြတော့လေအာဆင်နယ်နီးပြအောင်အာဆင်ဝင်းကားရဲ့စကားကိုတတိယမိပါတယ်။သူပြောတဲ့စကားကတော့အသင်းလိုက်စုပေါင်းအားနဲ့ညီညီညွတ်ညွတ်ကစားရတဲ့ဘောလုံးလောကထဲမှာတကောတော်ထူးချွန်စုတွေဆိုတာမရှိသင့်တော့ဘူးဆိုတာပါပဲ။ပြီးခဲ့တဲ့2021ခုနှစ်အတွင်းမှာလီဝန်ဒေါစကီကဘိုင်ယန်မြူးနစ်နဲ့အတူဘွန်ဒက်လီဂါချန်ပီယံစုဂျာမန်စုဖလားဘွန်ဒက်လီဂါတနစ်တာအကောင်းဆုံးကစားသမားစုဘွန်ဒက်လီဂါတွင်းကုန်အများဆုံးကစားသမားစုနဲ့ဥရောပရွှေဖနက်စုတို့ကိုစုခူးသိမ်းပိုက်နိုင်ခဲ့ပါတယ်။စွမ်းဆောင်ရည်ကိုကြည့်လိုက်မယ်ဆိုရင်လေ2021ခုနှစ်အတွင်းပွဲစဉ်ပေါင်း54ပွဲကစားခဲ့ရမှာတွင်းကုန်64ကိုဂိုးဖန်တီးမှု10ချိန်နဲ့စုဖလား4ချိန်အထိလီဝန်ဒေါစကီကရယူနိုင်ခဲ့တာကိုမြင်တွေ့ရမှာပါ။2021ခုနှစ်အတွင်းမှာမက်ဆီကတော့ပွဲစဉ်ပေါင်း56ပွဲမှာတွင်းကို42ဂိုးဂိုးဖန်တီးမှု18ချိန်နဲ့စူပလာနှလုံးသားရယူနိုင်ခဲ့တာကိုမြင်တွေ့ခဲ့ရပါတယ်။ဘလွန်ဒီယောစုအတွက်မဲပေးမှုမှာတော့မက်ဆီဟာ613ပွဲရရှိပြီးလီယွန်ဒေါစကီကမဲရည်အတွက်980ရရှိခဲ့ပါတယ်။ဘလွန်ဒီယောစုရွေးချယ်ရေးအဖွဲ့ကတော့မက်ဆီကို9ချိန်မြောက်ဘလွန်ဒီယောစုအရန်ပဲအနှင်းကျင်နေလားလို့တော့မပြောတတ်ပါဘူး။လီယွန်ဒေါစကီကိုဒီနေ့မှပထမဆုံးအကြိမ်ချီးမြှင့်တာပါဆိုတဲ့အကောင်းဆုံးတိုက်စစ်မှုစုနဲ့နှစ်သိမ့်လိုက်ပါတယ်။ဒါဟာတရားမျှတပါရဲ့လား။စွမ်းဆောင်ရည်အရာအမှန်တကယ်ထိုက်တန်သူဟာလီယွန်ဒေါစကီဖြစ်မနေဘူးလား။ဘလွန်ဒီယောဟာမျက်နှာကြီးရာစီကိုဟင်းဘက်ပါသွားလေသလား။ဒေဂျာတာကတော့ဗိုတင်စနစ်ကိုအခြေခံပြီးဘလွန်ဒီယောစုချီးမြှင့်နေတဲ့စနစ်ဟာအမှန်တရားတွေဖြစ်တဲ့ဖြစ်တိုက်ဓာတ်တွေနဲ့ကင်းကွာပြီးနိနာသူတွေများတစ်ထက်များလာစေခဲ့ပြီးဆိုတာပဲဖြစ်ပါတယ်။